အားလုံးပဲမင်္ဂလာပါခင်ဗျာဒီနေ့ကျွန်တော်တို့လူပင်လေးတွေ LED လေးတွေဆက်ပြီးတော့စမ်းကြရအောင်ဒီတစ်ခါတော့ကျွန်တော်တို့ LED လူပင်လေးကို 0.4 ကနေပြီးတော့ 4.0 ထိအောက်ကနေအပေါ်ကိုညာတစ်စောင်းသွားကျင်ပါတယ်အဲ့ဒီမှာထူးခြားချက်ကဘာလဲဆိုတော့ H တန်ဖိုးတွေက0 1 2 3 4ဆိုပြီးအစဉ်တိုင်းတိုးရပါလိမ့်မယ် Y တန်ဖိုးတွေကြတော့အစဉ်တိုင်းလျော့သွားပါလိမ့်မယ်4 3 2 1ဆိုပြီးတော့လျော့သွားပါလိမ့်မယ်အဲ့တော့အခုကျွန်တော်တို့သိနေပြီလူပင်တွေက I ဒါမှမဟုတ်သူလူပင်ကိုရည်တွက်တဲ့ variable လေးကိုသုံးပြီးတော့ကျွန်တော်တို့ကအစဉ်တိုင်းသွားတဲ့ကောင်အစားထိုးလို့ရပြီပြောင်းပြန်သွားမယ့်ကောင်ကိုတော့ကျွန်တော်တို့က4တွေကနေပြီးတော့နှုတ်ပေးလိုက်လို့ရှိရင်ရပြီဆိုတာသိနေတဲ့အတွက်ကြောင့်အောက်ကနေအပေါ်ဆောင်သွားတဲ့ LED animation လေးကိုအလွယ်တကူရေးလို့ရပါပြီစမ်းကြည့်အောင်လောလောဆယ် program ရေးခင်မှာကျွန်တော်တို့ဒီ Excel လေးနဲ့အရင်ဇာတ်ချကြည့်ပါမယ်အရင်တော့ကကျွန်တော်တို့ရေးတဲ့အတိုင်းပဲတစ်ခုက0 1 2 3 4ဆိုတော့တဲ့သုံးလို့ရမှာဖြစ်ပြီးတော့တခြားတစ်ခုကကျွန်တော်တို့4 minus I ဆိုပြီးတော့ကျွန်တော်တို့က4 3 2 1ဆိုပြီးတော့ဖန်တီးယူပြီးတော့အောက်ကနေအပေါ်တစ်စောင်းသွားတဲ့ program လေးကိုရေးမှာဖြစ်ပါတယ်ကဲရေးကြည့်အောင်အဲ့တော့ဒီတစ်ခေါက်တော့လူပင်နဲ့ပဲတန်းပြီးတော့ရေးလိုက်ပါတော့မယ်ပထမဆုံးလူပင်ကိုထည့်မယ်လူပင်မှာဒီကောင်ကိုထားပါတော့ I လို့နာမည်ပေးမယ်ဒီမှာက H တန်ဖိုးကတိုးသွားမှာဆိုတော့ H လို့နာမည်ပေးလို့ရတယ်အဲ့တော့ Y တန်ဖိုးက H ရဲ့ပြောင်းပြန်အဲ့ဒီမှာ LED ကို plot လုပ်ပါမယ်ပြီးရင်ခဏ pass လုပ်ပါမယ်ပြီးရင် screen clear လုပ်ပါမယ်အဲ့တော့ဒီမှာ H နေရာမှာ H ကိုထည့်လိုက်ရင်ပဲဖြစ်ပြီးတော့ Y နေရာမှာ4 minus H ကိုထည့်လိုက်ရင်ရမှာဖြစ်ပါတယ်အဲ့တော့4 minus H ကိုရဖို့အတွက်ဆိုလို့ရှိရင်သင်္ချာရဲကနေပြီးတော့အနှုတ်ကလေးကိုယူလိုက်ပါအဲ့တော့4ရဲကနေပြီးတော့ H နှုတ်ပေးလိုက်လို့ရှိရင်ပြောင်းပြန်ရပါပဲအောက်ကနေအပေါ်ထောင်တက်သွားတဲ့ animation လေးကိုတွေ့ရမှာဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ဒီအပေါ်ကနေအောက်ကိုလည်းဆင်းလို့ရပြီဒီလို crossing နဲ့သွားလို့ရပြီအဲတကယ်လို့အဲ့ဒီ crossing ကိုပဲပြောင်းပြန်လာခြင်းရောအပေါ်ကနေအောက်ကိုလာခြင်းရောအပေါ်ကနေအောက်ကိုလာခြင်း H နဲ့ Y နဲ့နေရာချင်းချိန်ပေးလိုက်ရုံပါပဲပြောင်းပြန်ဖြစ်မဲ့ကောင်က H ဖြစ်ပြီးတော့ Y နေရာမှာ H ရောက်သွားရင်အပေါ်ကနေအောက်ကိုဆင်းလာပါလိမ့်မယ်အဲ့တော့ coordinate system သင်္ချာသဘောတရားနဲ့ function တွေအကြောင်းမှာအကုန်လုံးပါဝင်တာဖြစ်ပါတယ်ဒီသင်ခန်းစာလေးတွေကိုသေချာကြည့်ပါကဏ္ဍလေးတွေကိုချရေးကြည့်ပါ0 1 2 3 4အစဉ်တိုင်းဖြစ်တဲ့ပြောင်းပြန်ဖြစ်အောင်ဘယ်လိုစဉ်းစားယူတယ်လူပင်နဲ့ဘယ်လိုတွဲသုံးတယ်ဆိုတဲ့ဟာလေးကိုကျွန်တော်တို့အသုံးချရမှာဖြစ်ပါတယ်အဲ့တော့ဒီလူပင်မှာရှိတဲ့လူပင်အပတ်ရည်အတွက်ကိုရည်ထားတဲ့ဒီ index လေးပေါ့နော်ဒီ index လို့ခေါ်တဲ့ဒီ variable လေးပေါ့3ညနေ4ထိခဏန်းဒါမှမဟုတ်3ညနေsomethingပေါ့ခဏန်းတစ်ခုခုကိုသုံးပြီးတော့မှဒီပေါ်မှာမူတည်ပြီးတော့တခြားတန်ဖိုးတွေရအောင်သင်္ချာနည်းနဲ့ပြန်တွက်ယူတာဖြစ်ပါတယ်အဲ့ဒီ0 to ခဏန်းတစ်ခုကနေပြီးတော့ကိုလိုချင်တဲ့ခဏန်းတွေရအောင်သင်္ချာနဲ့ဆက်ယူတာကို function လို့ခေါ်ပါတယ်အဲ့တော့ဒီစပြီးတော့စဉ်းစားယူတဲ့ကောင်တွေကို domain တွေလို့ခေါ်ပြီးတော့သူ့ကြောင့်ဖြစ်လာတဲ့သူနဲ့ဆက်ပြီးဖြစ်လာတဲ့ကောင်တွေကိုကို domain လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်သင်္ချာသဘောတရားနဲ့အနည်းငယ်ဆက်မိပြီလို့ယူဆပါတယ်ဒါတွေကတဖြည်းဖြည်းချင်းကျွန်တော်ထပ်ပြီးတော့သင်ပေးဦးမှာဖြစ်တဲ့အတွက်ကြောင့်အခုတိတ်မရှင်းသေးရင်လည်းပြန်နားထောင်ကြည့်ပါထပ်ပြီးတော့သင်ခန်းစာတွေမှာလည်းထပ်ပြီးတော့သင်ကြားပေးပါဦးမယ်အားလုံးကိုကျေးဇူးတင်ပါတယ်